ဒီဗီဒီယိုလေးရဲ့ညာဘက်အောင်နာမှာရှိတဲ့အနီးရောင်း subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုလေးတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလုံးပုံစံလေးကိုနှိပ်ခဲ့ပေးပါရှင်အားလုံးကိုကျေးဇူးတင်ပါတယ်။八公里嘛。ဆုံးဖြတ် YouTube channel ကနေကြိုဆိုပါရစေ။ဒီဗီဒီယိုလေးရဲ့ညာဘက်အောင်နာမှာရှိတဲ့အနီးရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလုံးပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။
Love you.